Hello အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုထဲမှာတော့မဆွန်ကမန္တလေးမြို့ကမတူညီတဲ့အစားအစာ၅မျိုးကိုမတူညီတဲ့ဆိုင်၅ဆိုင်မှာတွားစားထားတဲ့ vlog ကိုတင်มาဖြစ်ပါတယ်ဒီ vlog ထဲမှာကအစားအစာ၅မျိုးတီးတီးကိုကောင်းကောင်းမွန်မွန်စားထားတာဖြစ်လို့ဗီဒီယိုကိုအဆုံးထိကြည့်ပေးကြပါဦးเนาะဒါကတော့2026ပထမဆုံးလရဲ့အရှိဆုံး food vlog ပါHello အားလုံးပဲမင်္ဂလာပါမင်္ဂလာနေ့တက်ပါရှင်ဒီနေ့2026ရဲ့ vlog အစတော့ပါလီကရှမ်းခောက်ဆွဲလေးနဲ့စပါမယ်ဒီနေ့ပါလီကသွားစားရပေါ့နော်ပါလီကကိုရောက်ရင်အကြာကွေးတွေအကြော်တွေနောက်ပြီးတော့သူတို့စီကအချင်းတုတ်ကတော့မစားမဖြစ်ပေါ့နော်ဒါကတော့ရှမ်းခောက်ဆွဲကိုတိုဘူးနွေးပါလီကနဲ့မှာထားတဲ့ပုံမှန်ပွဲပါသူကတော့ပုံမှန်ပွဲတစ်ပွဲကို6000ကျပ်ပွဲကြီးတစ်ပွဲကို6500ကျပ်ပါမမဆိုကတော့ပါလီကလေးကိုအကြာကွေးလေးထည့်ပြီးစားရတာအရန်ကြိုက်ပါတယ်ပါလီကရှမ်းဟောက်ဆွဲကိုပေါ့နော်တချို့ကတော့ဈေးကြီးရမတန်ဘူးဘာညာပြောကြရဲပေါ့နော်ဒါပေမဲ့အရသာကိုကြိုက်တဲ့သူဆိုရင်က6000နဲ့ပေးပြီးစားရတာတန်နေလို့ခံစားရစီပါတယ်သူ့ရဲ့ခောက်ဆွဲအရသာကဘယ်မှမရဘူးပေါ့နော်ပါလီကရှမ်းခောက်ဆွဲဆိုင်က38ဘီလန်993ကြားမှာရှိပါတယ်ဒါကတော့စံစည်းတုပ်ပါဒါကတော့အញ្ញမ်းတို့ကပို့ပေးလိုက်တဲ့ဝက်စီဘတ်ကျော်ပေါ့နော်အခုတလောယူနန်ဟော့ပေါ့ဆိုပြီးတော့အရန်ဟော့နေတဲ့ယူနန်ဟော့ပေါ့ပေါ့နော်မမဆွန်ကတော့ယူနန်ဟော့ပေါ့ဆိုရင်မန္တလေးမှာဘေလူးဝဆိုရဲဆိုင်တဆိုင်ကနေပဲစားပါတယ်ယူနန်ဟော့ပေါ့ဆိုတာတလုံးမို့အိုးရဲ့အလဲမှာမိသွေးလေးထည့်ပြီးတော့စားရပါပေါ့နော်သူတို့ကတော့အရွက်ကိုမုံညင်းရွက်တွေအစုံထည့်ပေးပါတယ်သူကယူနန်ဟော့ပေါ့ရဲ့အသက်ကကြက်ဥလိပ်ပါတယ်ပြီးရင်ဝက်ဆက်ဥကျော်ပါတယ်ပြီးရင်ဝက်ခောက်ပါတယ်ဒါဝက်သားစားရတဲ့သူတွေအတွက်ပေါ့နော်ပြီးရင်မြစ်ချောက်ကလေးပါတယ်ပြီးရင်ဝက်နံရိုးတွေပါတယ်တလွာချင်းထည့်ထားတာပါမုံလာဥဖြူပါတယ်ပြီးတော့ဟာကြတော့ပိန်းဥအရေးကြီးဆုံးကပိန်းဥပါတယ်ပေါ့နော်ပြီးရင်အောက်မှာကမုံညင်းရွက်တွေခင်းထားတယ်ပေါ့နော်ဒါကတော့သူနဲ့တို့စားဖို့ဘေလူးကပေးတဲ့အချင်ပါယူနန်ဟော့ပေါ့ကသူကအိုကြီးအိုသေးအိုလက်ဆိုပြီးတော့3မျိုး3စားရှိပါတယ်မန္တလေးမှာဆိုရင်ယူနန်ဟော့ပေါ့အကောင်ဆုံးကဘေလူးဝဆိုင်မှာမဆုံဆိုရင်2022တည်းကစားလာတာပေါ့နော်အမြဲတမ်းစားပါတယ်ဘေလူးဝဆိုင်လိပ်စာက83လမ်း3435ကြားမှာပါဖုန်းချိုဆက်ပြီးတော့မှာလို့ရတယ်ပေါ့နော်အခုရပိုင်းအချိုတွေပဲစားခြင်းအေးတွေပဲတောက်ချင်နေရနေမန္တလေးမြို့မှာဟိုတလောက viral အရန်ဖြစ်သွားတဲ့ cheesecake မစ်တီဆိုင်မှာသွားစားဖြစ်တယ်ပေါ့နော်သူတို့ဆိုင်လေးကမစ်တီဆိုင်ဆိုရင်ကြည်ကြုံဝင်ရှိတယ်အများကြီးကိုမှားထားအရန်စားချင်နေလို့ပေါ့နော်အဓိကစားချင်တာကတော့ viral ဖြစ်ထားတဲ့ cheesecake မစ်တီပါဘူးအကြီးကိုမှ8500 cheese တွေကလည်းအများကြီးပါတယ်ဖြော်တဲ့အချိန်မှာ cheese တွေဘယ်လောက်ပါလဲ cheesecake တွေပေါ့နော်ဘယ်လောက်ပါလဲသိချင်လို့ဖြော်တဲ့ထဲကိုခွင့်တောင်းပြီးတော့ဝင်ရိုက်ခဲ့သေးတယ်ပေါ့နော်ဒါပေမဲ့သူတို့က delivery ပို့ရင်တော့ကြာတဲ့အချိန်ပေါ်မူတည်ပြီးတော့ cheese တွေကပျော်ကုန်တာလို့ပြောရဲပေါ့နော်ချက်ချင်းထိုင်တော့ရင်တော့အဲ့လိုပဲ cheesecake တွေကအဲ့လိုအများကြီးဘူးထဲမှာထည့်ပြီးဖြော်ပေးရပါပေါ့နော်ဖြော်တဲ့ဟာကိုရိုက်ထားတာကြည့်လိုက်8500တော့တကယ်တန်နေတော်တော်အရသာရှိရဲ့တောက်နေကြမက်တီယိုမှာ cheesecake အရသာစစ်စိမ်နေပေါ့နော်ဒါကတော့သူ့ဆိုင်မှာနာမည်ကြီးရဲ့ strawberry မဲ့သူကလည်းလက်ဆိုင်တစ်ခုမှာ8000ကျပ်ပဲပေးရတယ်အထဲမှာဂျယ်လီ2မျိုးပါတယ်ပေါ့နော်ပူတင်းနဲ့ဂျယ်လီ2မျိုးပါတယ်နောက်ပြီးတော့နွားနို့တွေအများကြီးပါတယ် strawberry အသီးအစနဲ့ဖြော်ပေးရစားကြပါအောင်တောက်ကြပါအောင်ရှင်ဒါကတော့ cheesecake matcha ပေါ့နော် matcha မကြိုက်တဲ့သူအောင်မတကယ်အကြိုက်တွေ့ခဲ့တယ်ပေါ့နော် matcha နဲ့ဆင်းရွှင်နဲ့လုံးဝမရခဲ့ဘူး cheesecake အနှစ်တွေအများကြီးပါတယ်ဒါလည်းဖြော်နီးလေးထည့်ပေးထားရပေါ့နော်သူကလည်းဒီလိုလက်ဆိုင်အကြီးတဘူးကိုမှ8500ကျပ်ပဲပေးရတယ် matcha ကြိုက်တဲ့သူရဲ့အတွက်လုံးဝ try ကြည့်တဲ့နေပြီးရင်တော့ထုံးစံအတိုင်းမစ်တီဆိုင်တွေမှာရတယ် spicy noodle စားခဲ့သေးတယ်1000ပဲပေးရတယ်ပေါ့နော်တော်တော်ဆက်တယ်ဒါပေမဲ့ matcha cheesecake matcha လေးနဲ့အရင်လိုက်တယ်ဒါကတော့ chicken nugget ဒါက9ခုလား6ခုလားမသိဘူးပါတယ်အဲ့ဒါကိုမှ9000ကျပ်ပဲပေးရတယ်သူက spicy ခောက်ဆွဲနဲ့အရင်လိုက်တယ်ပြီးရင်တော့ဒါ peach green tea ပေါ့နော်သူကလက်ဆိုင်ကိုမှ6500ပဲ peach အရသာလေးပေါ့နော်သူကဒီမကြိုက်တဲ့သူတွေဒါကိုတောက်တဲ့နေပေါ့နော်ဒါကတော့ကြက်ပေါင်ကျော်သူက9ခုပါတော့မှ12000တော်တော်ကျွတ်ရွလေးနဲ့အရန်စားကောင်းတယ်သူကအေးအကုန်လုံးနဲ့လည်းလိုက်ဖက်တယ် spicy noodle နဲ့လည်းတကယ်လိုက်တယ်ပေါ့နော်မမဆွန်ကတော့ဒီဆိုင်ကိုရောက်ရင်ဒီလိုမျိုးလေးတွေအေးနဲ့ spicy noodle နဲ့ကြက်ကြော်နဲ့တွဲစားကြည့်ဖို့ကြံပြီးနေရာရောက်ထိုင်းတီးတောက်ချင်တဲ့သူတွေအတွက်ထိုင်းတီးလက်ဆိုင်ကိုမှ6000ကျပ်ပဲတကယ်ထိုင်းတီးရလေမှာနှက်ပြီးဖြော်ပြီးစပစ်တီစမူဒီပေါ့နော်မမဆွန်ကတော့ဒါကိုတိတ်တော့မကြိုက်ခဲ့ဘူးနည်းနည်းချင်တယ်ပေါ့နော်သူကသူတို့ဆိုင်လေးကကြဲဝန်းရှိတယ်မစ်တီဆိုလည်းမျိုးစုံအများကြီးကို
တော်တော်အစုံရတယ်ပေါ့နော်ဆိုင်နမေကမိုးတီ58လမ်း105 106ချားမှာရှိရပေါ့နော်အေးအေးဆေးဆေးနဲ့ဟယ်လိုအားလုံးပဲမင်္ဂလာပါ food blog ရဲ့မတင်လာကြရေးဆိုတော့ဒီနေ့ vlog တစ်ခုတင်ပါမယ်ရှင်ဒါကတော့မနက်ခင်းအိယာထားရေမိုးချိုးပြီးတော့အပြင်သွားပြီးတော့ food blog ရိုက်ပါမယ်food vlog ရိုက်တယ်ဆိုတာကကိုယ့်ပတ်စံနဲ့ကိုသွားစားမှာကိုပြောတာပါအခုကတော့ဝတ်သားတုတ်ထူသွားစားမှာဖြစ်ပါတယ်မန္တလေးမှာမဆုံအကြိုက်ဆုံးဝတ်သားတုတ်ထူဆိုင်မှာဝတ်သားတုတ်ထူသွားစားမှာပါသွားစားနေတာပေါ့နော်သူတို့ဆိုင်မှာတို့အကျွတ်ကြော်တွေရောဥအစုံကလီစာအစုံရတယ်တို့မျိုးဥကြော်တွေလည်းလာမကြော်အချင်တို့ဟင်းရတို့ဆိုရင်လည်းငရုတ်တီးတို့ကြက်သွန်ဖြူတို့ကိုတို့ပပလေးလီပြီးတော့ထည့်ပေးသေးရပေါ့နော်ဥတွေဆိုလည်းတော်တော်စုံတယ်အချင်းဥဆိုလည်းအစုံရှိရဲ့အချင်းက2မျိုးရတယ်ဆော့ချင်နဲ့မကြီးချင်းအဲ့ဒါကိုမငရုတ်တီးတွေအဲ့လိုမျိုးရိုက်ပြီးတော့ထည့်ပေးရပေါ့နော်ဒါကတော့မဆုံကတစ်ခါစားရင်3ချောင်းစားပါတယ်ဝတ်သားတို့ကဘာစားတစ်ချောင်းကို300ကျပ်ပါတန်ကျော်ကတော့တပွဲကို1500ပါသူတို့ဆိုင်မှာအဓိကစားရမှာကကော်ပြန်ကျော်ကငုံကော်ပြန်နဲ့တီးစုံကော်ပြန်ရှိရဲ့အရန်ကောင်းတယ်အရန်တန်ပြီးတော့ကော်ပြန်ကျော်အရန်စားလို့ကောင်းတယ်ပြီးတော့တို့ဥကျော်တွေဆိုလဲလာမကျော်ပေးရဲ့တခင်ကို300ပဲကျွတ်ကလေးနဲ့ပပူလေးကောင်းတယ်အုံနောက်ဆိုရင်လည်းမညှိဘူးပေါ့နော်တပွဲကို3000လား4000လားပဲမဆုံကတော့ကြာစံကြော်တဲ့ကိုဝတ်သားတုတ်ထိုးတွေကော်ပြန်ကြော်တွေတို့ထည့်ပြီးစားပါတယ်ဆိုင်နာမည်ကတော့ဇော်ထက်ဆိုင်လိပ်စာကလမ်း80 33တက်ကြားမှာပါနေ့လယ်12နာရီကနေညနေကုန်တဲ့အထိပါမန္တလေးမြို့မှာမဆိုအကြိုက်ဆုံးထမင်းပေါ့နော်ဒီထမင်းကမန္တလေးမြို့ရဲ့ဒုတိယအကောင်ဆုံးထမင်းလို့လူတွေကပြောကြပေမဲ့မဆိုအတွက်ကတော့ပထမအကောင်ဆုံးထမင်းပါသူတို့ဟာတုံးထားတဲ့အစာပလာတွေထမင်းဆိုလဲငချိတ်စစ်ကိုပဲတုံးထားတယ်ပေါ့နော်လုံးဝမဲမဲနက်နက်နဲ့စစ်စစ်ပိုင်ပိုင်အီဆက်ဆက်နဲ့အရင်စားလို့ကောင်းတယ်25ချက်သားတပူးကို9000ကျပ်ပဲပေးရတယ်ပါကင်ဆိုလဲတကယ်ကိုဖက်နံမမွေးလေးနဲ့ဖက်ကလည်းတက်တန်ရှင်းရှင်းလေးကိုတုံးပြီးတော့ထုတ်ပေးတယ်ပြီးတော့အပေါ်မှာစားတဲ့အစာပလာတွေဘောနော်မြေပဲဆန်ကြော်တို့အုံးကြော်တို့နှမ်းတို့ဘာလို့ဆိုလဲလက်ဆက်ဆက်ကိုကိုယ်တိုင်ကြော်ထားတာပေါ့နော်သူတို့ကထမင်းနဲ့တလုတ်ဆိုတလုတ်တော်တော်စားလို့ကောင်းနေမှာပါတယ်တပူရဲလာကိုရောက်လာပြီဆိုရင်မဆုံကမန္တလေးမှာဒီထမင်းကိုပဲစားပါတယ်အပူမပြောပါဘူးအကောင့်ကြိုက်တဲ့တွေဆိုရင်စားကြည့်ပါနာမည်ကဒေါ်ရှမ်းထမင်းလိပ်စာက84လမ်း103 F လမ်းပေါ့နော်အမှရှိပါတယ်အမှဖုန်းနံပါတ်တွေပါတယ်လည်းထည့်ပေးထားရပေါ့နော်မှာစားကြည့်ကြပါတကယ်ကောင်းလို့ပါတပူရဲလာပြီးနေကြရင်ဒါလေးနဲ့ဆွမ်းတော်ကြပါရှင်ကြည့်ပေးကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်ချစ်တဲ့တက်